ကျေးဇူးတော်ရှင်အေကမဟာပန္ဒိတမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော်တွင်30ရက်10လကျောင်းဆက်တစ်ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောရှင်သာရိပုတ္တရာနှင့်ရှင်မဟာကောရိကအမေးဖြေအမှတ်နှစ်တရားတော်အလုံးစကားဓမ္မတွေသံဃာရဲမှာမျောနေတာဟာသံဃာရဲမျောနေတယ်ဆိုတော့စကားကျဲသေးသေးသိမ့်သိမ့်ဒုက္ခကလေးလို့ဒီလိုမမှတ်ပါဘူးသံဃာရဲမျောနေတယ်ဆိုတာသေးသေးသိမ့်သိမ့်ဒုက္ခလို့မမှတ်ပါနဲ့ဘာတော့မမဲတဲ့အခါကျလို့ရှိရင်ချင်းစိတ်ဓာတ်ဘဝရောက်တယ်ဆိုလို့ရှိရင်စိတ်ဓာတ်သံဃာဟုတ်မှန်ပါပါဘုရားဒုညဆွန်ထားတဲ့ရှင်ကြီးတွေမှုေပြီးဒီကလာဆက်ဆွာရမှန်ပါပါဘုရားဒုညဆွန်ထားတဲ့နှစ်တွေကိုဆက်ပြီးဒီကလာဆွာရမှန်ပါပါဘုရားမစိတ်ဓာတ်သံဃာဘို့မှန်ပါပါဘုရားတရိတ်သံဃာရောက်သွားပြန်လို့ရှိပြန်တော့လေဘုန်းကြီးတို့ဓမ္မတွေဒီနေပူလဲပူယူမယ်မှန်ပါပါဘုရားတိရိစ္ဆာန်ကိုမှန်ပါပါဘုရားမိုးရွာလေဒီတိုင်းခံရရွယ်မှန်ပါပါဘုရားသက်သာခွင့်ဆိုတာပါပါမှန်ပါပါဘုရားသေဝကူညီထောက်ပံ့ဆိုတာမှန်ပါပါဘုရားမပါဘူးဘာကြောင့်ပါလဲဩသံဃရဒုက္ခဆိုတာဒါပါလားမှန်ပါပါဘုရားဒီတဲ့ကနေပြီးကလထွေးနေပြီးဖြစ်ခွေးသေးသေးလိုက်မှန်ပါပါဘုရားခါပါတော့မမဲဘူးသံဃရဆက်တာမှန်ပါပါဘုရားရိစ္ဆံဘဝနေပြီကာလသူရောက်ခြင်းနဲ့ဘဝရောက်သွားမယ်မှန်ပါပါဘုရားဒါဖြင့်သံဃာဆိုတာတကယ်ကျေတကယ်သစ်တို့ဆင်းရဲလားဆန်းသာလားလို့ဥသမောင်လို့မေးရင်မင်းသိရဆင်းရဲစေဧကံဖြစ်တာကိုသံဃာလို့မှတ်ထားတယ်မှန်ပါပါဘုရားအဲ့ဒီသံဃာကြီးဟာဒကာဓမ္မတို့ဘယ်နဲ့ကြောင့်ဒီသံဃာရဲ့တပည့်တို့ရေကြရရောက်ကြရပါလိမ့်မလဲလို့အားလုံးကပဲအမေးထုတ်လို့ရှိရင်ချင်းလက်သက်အကြီးဆုံးဖြားလိုက်လို့ရှိရင်ချင်းလို့ဒိဋ္ဌိပါပဲမှန်ပါပါဘာပါလိမ့်ဒိဋ္ဌိပါပါဒိဋ္ဌိလို့သိချာမှတ်ပါငါသံဃာပင်ငါမည်အစရှိသည်နဲ့ကိုယ်ကိုယ်ကိုချေလက်နန်းနာကောင်းအင်္ဂါကြီးငယ်တွေကိုလည်းကောင်ငါမပြုတ်ဖဲနဲ့နေလို့ရှိရင်ဖြင့်တကယ်ဓမ္မတို့ခုနကပြောခဲ့တဲ့ရှင်ကြီးတွေရှားစားတဲ့သံဃာဘုရားရဲ့ဆိုနေဘူးရင်၆သေဘေဝါဘယ်မရှိဖဲနဲ့သံဃာတော်တင်းငင်းနဲ့သိရမယ်ဖြစ်ကိုဖြင့်ဒိဋ္ဌိကသင်များလိုက်တဲ့ဒိဋ္ဌိကစီမံလိုက်တဲ့အလုပ်တစ်ခုလို့မှတ်ပါမှန်ပါဘုရားဘုရားစီမံပါလေဒိဋ္ဌိကဒိဋ္ဌိကစီမံကလို့မှတ်လိုက်တယ်နော်ဒိဋ္ဌိဆိုတာဘာတော့လို့မေးတော့အေသောမေအတ္တဒိဋ္ဌိဆိုတာအေသောမေအတ္တပါဠိမှန်ပါပါဘုရားအေသောယိဌာန၅ပါးမေငါဤအတ္တအစိုးရစွာအလိုပါသောကိုယ်အတ္တဒီမှန်ပါပါအေသောမေအတ္တဆိုတာဒကာဓမ္မတို့သိချာမှတ်ပါမှန်ပါပါဧသောဤခန္ဓာ၅ပါးဆိုတော့တရားကျခန္ဓာ၅ပါးတရားကျခန္ဓာ၅ပါးဥပ္ပမုံတို့ခန္ဓာ၅ပါးပေါ့ဗျာမှန်ပါပါဘုရားတရားနာနေတာကြီးတရားနာနေတာကြီးမှန်ပါပါဘုရားမေငါဤဧသောဤတရားနာနေတဲ့ခန္ဓာ၅ပါးကြီးမေငါဤအတ္တထားခြင်းငါထားနိုင်တယ်သွားခြင်းငါသွားနိုင်တယ်ပြောခြင်းငါပြောနိုင်တယ်အဲ့ဒီလိုပုဂ္ဂိုလ်ကြီးကိုတခါတိုင်းအနင်္ဂါဘပြောက်အနိစ္စတွေပြောက်ပိရိကလာအကုန်ငါကသွမ်းမို့ပိရိကလာနေတာဟာဧသောမိအတ္တသမန်လေးဘယ်လိုတော့မဲ့တာလဲနာမှန်ပါပါသွားလေးဘယ်လိုတော့မဲ့လဲနာပါပါဘုရားတကူလုံးဟာအသောချရစရာမရှိဘူးငါကြီးပဲမှန်ပါပါဘုရားတကူလုံးအသောချရစရာမရှိအောင်ငါလုထားတာဒီဒိဋ္ဌိတကူလုံးအသောအဲ့ဒီအမကြီးကငါလုတ်ထတာဥပ္ပမောဘုရားဒိဋ္ဌိပဲဆိုတာတခါသိရင်မိပြီအဲ့ဒီဒိဋ္ဌိရှင်းနေပြီဆိုမှဖြင့်ဒိဋ္ဌိကဘာနဲ့သူတုံးလို့မေးတဲ့အခါကျလို့ရှင်းဖြင့်ခန္ဓာကိုယ်တစ်ခုလုံးငါရင်းပြီးတော့ကျိုးပြီးပတ်ထားတယ်မသိဘူးမှန်ပါပါ
ခန္ဓာကိုယ်တစ်ကိုယ်လုံးမှာမာနာဆိုတာပါဗျာငါရီဥသောကျိုးတွေကနာမရှိနဲ့ငါမရှိနဲ့ဆိုတော့တခါတည်းကဓမ္မတို့ဒီကိုယ်တို့ငါမရှိနဲ့ဆိုတဲ့ကောဒီကိုယ်လုံးသူငါလုပ်ပြီးပြောတယ်မာနာပါဗျာငါမရှိနဲ့ဆိုတော့ဒီကိုယ်လုံးမာနာဆိုတာပါဗျာအမရေအသွမ်းချက်စရာဓမ္မဒိဋ္ဌိလွတ်တဲ့နေရာရှိပါလေ။မှန်ပါဗျာ။ဟုတ်။ဘုရားမောင်သိဖို့ဒီ။ဟုတ်ပါဗျာ။ဒါကြောဒီတင်းအသုံးမူတာ။မှန်ပါဗျာ။ငါမသိနဲ့ငါမကြည့်နဲ့။မှန်ပါဗျာ။ငါပဲလို့ချိုးစပစ္စည်းတရမမှတ်လို့လား။မှန်ပါဗျာ။ငါကုန်ရှိသိရှိသူတယောက်ပဲ။မှန်ပါဗျာ။ဆိုတော့ဒီလိုလုံးဘာလို့ခါ။မှန်ပါဗျာ။ဩဒါဖြင့်ဒိဋ္ဌိကျိုးတွေအားဖြင့်တရားဓမ္မကိုကျိုးကောင်းဘယ်နှစ်ဆက်များခြိထားကြသုံးမေးတရားကျွယ်ဖြင်းနိုင်ကြသုံးမရှိပါဘူး။အတွင်းသားရငါပဲ။နာပါနာပါ။ရှင်သားတွေ။နာပါနာပါ။ဩဒါဖြင့်တရားဓမ္မကိုဒိဋ္ဌိကျိုးတွေတုတ်ထားလိုက်တာလုံးနိုင်ကြအများရှိသေးရဲ့။ဟုတ်ပါပါဘုရား။အင်းဘုရုတုတ်ထားပါလိမ့်။ဒိဋ္ဌိကျိုးတွေဒိဋ္ဌိကျိုးတွေတုတ်ကြတာလုံးနိုင်ကြမရှိဘူးမှန်ပါဗျာလုံးနိုင်ကြမရှိဘူးဆိုလို့ရှိရင်ဖြင့်ဒိဋ္ဌိကျိုးတွေကအကုန်ပတ်ထားတော့သမာဓိဒိဋ္ဌိကြီးကဝင်ခွင့်ကိုမပေးဘူးမှန်ပါဗျာသမာဓိဒိဋ္ဌိဆိုတော့မဉ္ဇဉ်ဝင်ခွင့်ကိုမပေးပါဘူးမှန်ပါဗျာဒီကောလုံးဘာလို့ထားလဲမှန်ပါဗျာငါကျိုးတွေပတ်မှန်ပါဗျာဒီကောလုံးဘာကျိုးတွေပတ်မှန်ပါဗျာအော်ငါကျိုးတွေပတ်ပြီးဒီကလာထားလိုက်တော့ခွင်းကျိုးဒကာဓမ္မတွေနိုင်တဲ့အကုန်တုတ်ပြီးသားချီပြီးသားဖြစ်နေတော့ဒကာဓမ္မတို့လှုပ်သွားလို့တော့မှသွားလို့မဖြစ်ဘူးအတွက်အားလည်းငါနဲ့ချီထားတာဆက်ပါပါငါဦးငါစင်ကငါသာငါသွေးတွေကလှုပ်ထားလိုက်တော့ဒကာစီဒိဋ္ဌိကခန္ဓာကိုယ်ငါများဆောင်းမွန်ထားတယ်မှန်ပါပါဗျာဒါနည်းကအနာမရောက်တဲ့နေရာလေးရှိသေးတယ်။ဟုတ်ပါပါဘုရား။ဒီမှာလည်းဒိဋ္ဌိကြီးတော့အနာနေကခွင့်တော်ဓမ္မတွေမှာဒီကိုယ်လုံးပတ်ပြီးဒီကရာထားလိုက်တော့ဒီကိုယ်လုံးစားစိတ်မှန်တယ်လို့အကုန်ဝင်ပြီးဒီကရာနေတော့ဩဒီဓမ္မတွေလွတ်လပ်ပါရဲ့လားလို့မေးတယ်။ဒါကကျွတ်ပဲနဲ့ရှိပါ။ဟုတ်ပါပါဘုရား။ဘာကြောင့်ဒိဋ္ဌိကျိုးတယ်ဗျာ။သံဃာကြီးပြန့်လို့နှာနေလို့ဟုတ်ပါပါဘုရား။ဒိဋ္ဌိကျိုးတယ်ဒီသာမန်ပါဗျာ။ဒါဖြင့်ဒီဒိဋ္ဌိဒီကားလို့ဆိုလို့ရှိရင်ဖြင့်ကျိုးပတ်တာ။မှန်ပါဗျာ။အဲကျိုးပတ်ထားတဲ့ပုဂ္ဂိုလ်ကိုဒကာဓမ္မကိုရေထဲမျောကြပါလား။မှန်ပါဗျာ။ကျိုးပတ်ထားတဲ့ပုဂ္ဂိုလ်ရေထဲမျောတော့ပဲဆိုလို့ရှိရင်ဖြင့်တောင်းတွေ့လို့လည်းမတက်နိုင်ပါဘူး။မတက်နိုင်ပါဘူး။ကန်းတွေ့လို့လည်းမတက်နိုင်ပါဘူး။သုံးကြုံတွေ့ပြန်တော့ဖြစ်ပါပါဘုရားခိုးခွေရဖြစ်ပါမှန်ပါပါဘုရားသဘောကျရပါပါအမရေတကသေသူတို့သိကြောက်ကြကောင်းတယ်ဆိုတာပေါ်လာပေါ်လာပါပါသေသေးကြကြညာနဲ့ဒီလိုလုံးတွေသမင်းလေးတစ်ပင်နဲ့ငှက်ဆံဘုဒ္ဓခါရတကကျွတ်နေသွားတယ်ကြောင်းနေမှန်ပါပါအင်းငါပဲဣဒံသွားလေးဆောင်ကမေငါ့အတ္တဆိုရစွာလူပါသောကိုအတ္တဤမင်းသွားလေးဆောင်လဲငါဝါကျွန်တော်ဝါနေနဲ့ငါသွားအစရှိသည်နဲ့ဒါကသက်လွတ်တဲ့နေရာပါလေမှန်ပါဗျာဒါကြောင့်ငါမသိနဲ့ဆိုတော့လေတကူလုံးချီထားမှန်ပါဗျာငါမကြည့်နဲ့ဆိုတော့ဟာဒါရင်ဘုန်းကြီးတရားဓမ္မတွေဒိဋ္ဌိကျိုးတုတ်ပြီးသားနှောင့်ပြီးသားဖြစ်နေပါဘောလားမှန်ပါဗျာရှင်းရှင်းပါဘာကျိုးတွေတုံ့နှောင်ထားပါလေဒိဋ္ဌိကျိုးတွေတုံ့နှောင်ပြီးဒီကရလာထားတယ်ဆိုတာဖြင့်ဒကာဓမ္မတော့ငါမကြည့်နဲ့ဆိုတာဒီလိုလုံးပါပဲမှန်ပါပါငါမသိနဲ့ဆိုတာဒီလိုလုံးပါပဲဒီကတဲ့ဗေနိယဒိဋ္ဌိရှင်လေးမှန်ပါပါဦးသားမောင်ဗေနိယရှင်လေးမှန်ပါပါအဲ့ဒါလေးကြက်ကြက်စဉ်းစားတော့မှအော်ဒိဋ္ဌိကျိုးတွေကဒီခါတည်းတုတ်ထားပါလားဆိုတော့ဒကာဓမ္မတို့ဒိဋ္ဌိကျိုးတုတ်ထားတဲ့ပုဂ္ဂိုလ်ကိုတဏှာကဒကာကျိုးတုတ်ပြီးဒကာကရေထဲမြို့မှန်ပါဗျာတဏှာရေထဲမြို့ကမှန်ပါဗျာသတိသွားလိုက်မှန်ပါဗျာသမီးစီသွားလိုက်မှန်ပါဗျာအဲကျိုးတုတ်ပြီးသားကိုတဏှာရေကမြို့မှန်ပါဗျာကျိုးတုတ်ပြီးသားသာမန်ပါဗျာ
Dabian, gandu ila singa matai. Matai na wu. Gara ma da jong de, pang de, pang de, du bian. Miu miya da miu wa. Ba jang du, tu bin nang vi, chi vi pien ni lu. Jiang. Ba jang wa. Tu bin nang vi, chi vi pa, tana yi ga miu lai to. ก็ดีดีกันมันเลยตัวเลยนะนี่မျိုးเลยครับมาเนี่ยนี่ดีเปียงอ่ะครับเช่นเนี่ยมันเนี่ยไม่ใช่เลยရှင်เพียงจ้องจะซื้อเนี่ยไม่ใช่เลยရှင်ดึกก็ช่วยอตวาเลยเปียงได้นี่ให้มาครับอยากจะอยู่เนี่ยไม่ใช่ก็ตั้วเปียงลุกลงให้มาครับเอ้อก็ตนายีก็မျိုးเลย ဟိုမှာရရရှိတယ်ဒီမှာယူရရှိတယ်ဟိုမှာခင်ရရှိတယ်ဟိုမှာမိတ်ဆွေရှိတယ်ဟိုမှာငွေရရရှိတယ်ဟိုမှာခင်လက်လူရှိတယ်အစရှိတယ်ဘုန်းကြီးတို့ဒကာဓမ္မတွေမှာဒိဋ္ဌိကျိုးတုတ်ပြီတဏှာကြီးကမျောတယ်မှန်ပါဗျာဒါကြောင့်တောင်းရလို့မျောသွားလာစီလားမျောကလေးတွေတောင်းသွားလာစီလားလို့ဆိုတော့ဒကာကြီးကဘယ်သူမျောလိုက်တာပါလဲတဏှာကြီးပါဗျာဟုတ်လွတ်လွတ်လပ်လပ်မျောလာလာခြေပြီးတုတ်ပြီမျောလာ ကဲဒါဖြင့်တရားဓမ္မကိုဖြစ်တွေ့ကခြင်းသိုးလာတယ်သိုးလာပါဘုရားဒါမှမဟုတ်ဖြစ်တွေ့သိုးလာပါဘုရားပေါ်ကြပေါ်ပါဘုရားဒီထဲမှာတဏှာကြီးကမျောလိုက်တဲ့ခါကျတော့ဥမာဆိုင်တစ်ခုရောက်သွားတယ်ကိုယ်ရင်ကိုယ်ရရောက်သွားတယ်ထားပါတော့တဏှာမျောလိုက်လို့ကိုယ်ရင်ကိုယ်ရပြန်ရမှန်ပါဘုရား ငါမဒီမန်လေးလို့ဘာမှခြေစင်းမရှိဘူးနဲ့လားမိနေတဲ့ကြီးကဟိုမှာဆိုလို့တဏှာကြီးကမျောလိုက်တယ်မျောပြီးသွားချင်မှန်ပါဘုရားခြေပြီးတုတ်ပြီးဓမ္မကမျောပြန်တယ်မျောပါဘုရားမျောတဲ့ခါကျတော့ဟိုးကျတဲ့ခါကျတော့အင်းဟိုအားလုံးလာလုံးမှန်ပါဘုရားအဲဘုရားကကြမ်းပါလေဘုရားကဆွမ်းပါလေဘုရားကနေကောင်းရလားအဲဘုရားဒီကားလို့ဆိုလို့ချင်းအကြောင်းကြီးညွတ်ကြလား ဆက်ရှိနေတယ်အာယုံ၅ပါးတည်းမှာလှဲ့ပါဘုရားဒါကြဲ့ပဲဆက်လှဲ့အာယုံ၅ပါးတည်းလှဲ့သွားတာဟိုကြအငိမ့်နေတာတဲ့ပပလဲနေပါဘုရားအဲ့ဒါဝဲရဲ့ရောက်သွားတာဦးမှန်ပါဘုရားအင်းခြေပြီးတုတ်ပြီးဓမ္မတဏှာရဲ့ကမျောလို့ကိုယ်ရင်ကိုယ်ရရောက်ဘုရားခင်းတဲ့စီရောက်ရောက်တဲ့နေရာကျမအောင်ဖြစ်လာတာဝဲလှဲ့ပါဘုရားဟိုပါလေ ဘုရားလေးကဘုရားပါဗျာဓမ္မရဲ့ညာနဲ့ကြည့်ဘာမှခင်ဗျားတို့ပါခင်ဗျားတို့လည်းကြားရခြင်းဟုတ်တာပဲလို့ဆိုတာဒီလိုနေကြရမှာပဲအစရှိနေခင်ဗျားတို့အဖြေကဖြင့်ဖြစ်တွေ့ကြောင်းအကောင်းဖြေထားတယ်ဘုရားဖြစ်တွေ့ကြောင်းအကောင်းဖြေထားတယ်ကြည့်ရတဲ့ညာသမားနဲ့အခုကိုယ်ပိုင်ညာနဲ့ကိုယ်တိုင်ကြည့်လိုက်တဲ့ခါကျမှခြေပြီးတုတ်ပြီးမျောတဲ့ဘာလာဘုသူရှင် ဟိုမှာဝဲတဲ့ရောက်ပြန်ပြီဆိုတော့သိခြင်းသို့မှသိပါမလားသိပါပါဘုရားညာနဲ့စဉ်းစားပါညာနဲ့စဉ်းစားပါကိုယ့်ရှင်နေပါဖြစ်နေတယ်ဆိုတာသိကြသမ်းပါမှန်ပါဘုရားညာနဲ့စဉ်းစားတော့ကိုယ့်ရှင်နေတကယ်သိပေါ်ပေါ်ပါဘုရားခန္ဓာကိုယ်ရှိတတ်တုတ်တာကလည်းသိရှိမှန်ပါဘုရားလုံနိုင်ကြပါရှိရဲ့မှန်ပါဘုရားဘောပါလေမှန်ပါဘုရား ชีวิตตกไปแล้วมาสการะมะโหตนะก็เลยโหค้านดีค้านเลยสรุปเมียวอ่ะครับเมียวอ่ะครับเมียวไปแล้วเมียวอ่ะครับเมียวไปแล้วเมียวหลุโหยกแต่เนี่ยจะเปลี่ยนดอกเลยอะก้องเนี่ยยกตะล่ะก็กูเมียดีเมียอ่ะโหกูอ่ะโหซวยอ่ะโหซ้ําพี่อ่ะเออโหอ่ะยึดตึกจี้อ่ะโหอ่ะอาจารย์เมียสุบิติกาละ ရောက်တဲ့နေရာမှာတော့မျက်နှာဟူလှဲ့ပြီးလှဲ့နေပါဘာပါဆိုတော့ဥသာပါမင်းလက်နေပါလိမ့်မလို့ဝဲဖေရရိတ်မိခေတ္တပါဘုရားဘာလို့အင်းရောက်ဟိုကြည့်ဒီကြည့်ကြည့်ရတာလဲဝဲဖေရအင်းဘယ်လိုများမျောလာတာပါလဲရှင်ပြီးတုတ်ပြီးမျောရှင်ပြီးတုတ်ပြီးမျောပြီးပဲရောက်ပါလဲဝဲဖေရမြုပ်မှာမြုပ်ပါမလားပါပါဘုရား ပေါ်ကြလားမြုပ်မှာမြုပ်ပါမလားဆိုတာကိုလည်းတခါကျေသေးချာစဉ်းစားပါဘုန်းကြီးတို့ဓမ္မတွေဖြစ်တွေကတော့ဖြင့်သိနေကြောင်းကြလားရဲ့သူဆွေးတာရဲ့ဟိုသွားမေးကျင်တာရဲ့ဒီစိတ်မချတာရဲ့လက်ဟိုလည်းသွားပြီးမေးလိုက်ခြင်းတည်းဒီကော
်ဒီကစင်မကြဘူးဆိုတော့ဟိုဘက်လှဲ့လိုက်ဒီဘက်လှဲ့လိုက်ဟမ်ကိုအင်းရှင်နေနေရပြင်မပြည့်ကြည့်လိုက်အင်းဇိဝရဲ့ရှင်နေကလေးရှင်နောက်ရင်းဝေဖန်ပြီးကြည့်လိုက်အင်းအင်းကြလို့ရှင်ဘုကမောင်တို့ပြန်သွားတော့အဲအင်းကြီးရရနေရလားဟိုကြည့်ဒီကြည့်နေပဲပြီးလာတာပဲလားမင်းမနစ်ကြီးဟုတ်ပါပြည့်နေတာတော့မင်းကြီးရရဒီဒီကြည့်ကြည့်မဖြစ်တာဘာပါလဲမလဲလို့ငဲတဲ့ကဝဲတယ်ရောက်လို့ပါပဲပေါ်ကြပေါ်ပါပါဘယ်သေးရဝဲရောက်ပါဘုရားလက်လက်ဒီခဏနောက်ခါနောက်ခါကတောင်းကန်တောင်းကန်ကနေမြောက်ခါလေလေတဲ့ဖြစ်ချင်းမတရားဓမ္မပဲအားကြအားဘာဖြစ်လို့ဒီလောက်လှဲ့ပါလိမ့်မလို့ဆိုတော့အိုးမျောတော့မှလည်းတုတ်ပြီးခြီးပြီးတုတ်ပြီးမှန်ပါပါအဲ့ဒါတဏှာကြီးကမျောလိုက်လို့ရောက်ရဌာနကျတော့ဝဲလဲ့ရတယ်ခင်ဗျာမှန်ပါပါသဘောကျကျပါဗျာဒီကနေပြီးကတော့ဝဲလဲ့တာမောပြီးဒီကလာနေတဲ့ခါကျတော့ဝဲဆိုတာတကယ်သိရနောက်ဆုံးမိတဲ့မြုပ်ပြီးနောက်ဆုံးမိတဲ့နေ့မြုပ်ဆိုတာကဝဲလေရင်မှတ်တယ်နော်ဟိုဆိုရင်ဒီကြောင့်ကြတယ်ပြေဘောဝင်မြုပ်ပါဟိုဆိုရင်ဒီကြောင့်ကြဟိုစိတ်မချဒီစိတ်မချဟိုခင်းရဲ့တန်လားဟိုမှာဆင်းရဲမဆင်းနိုင်တဲ့တန်လားဟိုအတွက်ကလည်းအပူကမအေးသေးဘူးအစရှိစီနဲ့မြုပ်ပါမှန်ပါပါမြုပ်သွားတော့ဘယ်ဘက်ဆင်းထွက်သွားတယ်လို့မေကွန်းထုတ်ဖို့မလိုဘူးတို့ပါပါအင်းဘယ်ဘက်များဆင်းထွက်သွားပါလိမ့်မယ်အပယ်လေးပါးဘက်ကိုဝဲရန်ထုတ်သဘောကျအပယ်လေးပါးဘက်ကိုဝဲကရန်ထုတ်လိုက်တဲ့အခါကျတော့အဲ့ဒီကျတော့ဖြင့်ကိုကျိုးပဲရှိသည်ကုန်ခံနေပဲသဘောကျကိုကျိုးပဲရှိသည်ကုန်ခံပါဘုရားဩဒါဖြင့်ဒကာဓမ္မတွေလွတ်ပြေလာပြီးဒီကာလဘာများလုပ်နေကြကြတုံးဆိုတော့ကိုကျိုးနဲ့ကိုတုံးနေတယ်ဗျာကိုကျိုးနဲ့ကိုဆိုတော့ဒိဋ္ဌိပေါ်မှန်ပါဗျာလမောင်းငါဟာကျိုးတုတ်တာပဲမျက်ခုံးငါဟာမျက်လုံးငါဟာမှန်ပါရောက်လာစားလေကမှန်ပါဗျာအင်းဘာတွေကြောက်တော့နေလဲဒိဋ္ဌိကျိုးတွေကြောက်တော့နေလားမှန်ပါဗျာဒကာကျိုးဘာတွေလဲဒိဋ္ဌိကျိုးတွေကြောက်တော့နေလားတော့နေလို့ရှိရင်မေဒီငါမထနိုင်မနေပါတော့လားဆိုတော့သနာကသွားဦးဟာဒီဘွားလေးရှာကြည့်ဦးကိစ္စလေးပြီးအောင်သွားလိုက်ပါအောင်လားလို့ပြောလိုက်ပြီမှန်ပါဗျာတုတ်ပြီးသားမျှောချမှန်ပါဗျာသဘောကျဒိဗိကမြောက်ပြီးရောက်တဲ့နေရာကျတော့အင်းကြီးရရဘဝင်အေးအေးလေးနဲ့နေလို့ဖြစ်ကြတယ်ဖြစ်ပါဘူးဗျာ။ဘွားဆရာတွေကပုံကြည့်တာပဲ။ဘိုးလည်းနှုတ်မဆက်မကောင်းဘူးဗျာ။ဟိုလည်းလည်းဆောင်မပေးမကောင်းဘူးဗျာ။အဲဟိုလည်းမျက်နှာလေးမှမပြရသေးရှင်မကောင်းဘူးဗျာဆိုပြီးဒီမျက်နှာလေးကလဲ့လို့ကိုပြီးသေးတယ်။မပြပါဘူးဗျာ။ဒါကတော့တစ်တူဘာဖြစ်တာတော့ဝဲတယ်ဗျာ။ဝဲတယ်မျက်နှာလည်းပြတယ်ဘာပါလိမ့်ဩဘုန်းကြီးတရားဓမ္မတွေကတော့ဒါဝဲလဲ့လို့တခါကျုံမသိချင်မသိချင်အဲ့ဝေါ်ဆောင်ဝေါ်ကြည့်ရင်လောက်ရတာဖြစ်အင်းလဲ့တာကတော့လဲ့နေတာပဲသဘောကျသနာကြီးကမျောရုံမကဘူးကဝဲလို့ပြီးလဲ့တယ်အလဲ့ခိုင်းတာဘယ်ပုဂ္ဂိုလ်လဲ့ခိုင်းတာတော့မေးတော့ရှိပြီးတုတ်ပြီးသမားဒိဋ္ဌိရှိပြီးသားဟုတ်ကောတဏှာရေးကဆက်မှန်ပါပါသဘောကျမှန်ပါပါဒါပြန်တဏှာရေးကဆက်လိုက်တဲ့ခါကျတော့ဒကာဓမ္မတို့ဝဲဟာကျင်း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 သွားမှန်ပါပါကျင်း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 သွားတယ်ဆိုတာဒကာစစ်ဘာဖြစ်မလို့ကျင်းကျင်းသွားပါလဲရုပ်ရုပ်ပါပါဘောကျမှန်ပါပါဘယ်နဲ့ကြောင့်ကျင်းကျင်းသွားပါလဲရုပ်ရုပ်ပါပါဩော်ဒါဖြင့်အသက်ကြီးလေလေဒဂါကျွေဒိဋ္ဌိကျိုးရပါဘုရားလေးသဘောကျဘုရားကြီးလေးဒဂိုကတော့ဒဂိုတည်းကျိုးဘုရားသားကျိုးကပတ်သမီးကျိုးကပတ်မီးကျိုးကပတ်ဆိုတော့ဒဂါစီကျိုးပေါင်းကြီးတွက်နေတယ်အဲအသက်ကြီးတော့ကျိုးထထဖြစ်ကျိုးထထဖြစ်လေမလုံနိုင်လေမလုံနိုင်တဲ့အချိန်မှာကိလေသာသံဃာကြီးကသွားပါအောင်လားလာပါအောင်လားပြောပါအောင်လားဆိုပါအောင်လားဆိုပြီးဒီကလာသွားကြတယ်ရှိကြတယ်တုတ်ပြီးသမားမျောမျောတော့တယ်မှန်ပါပါခင်ဗျားတို့သွားနေတာကဒီကနာမပါပဲနဲ့သွားလို့ဖြစ်ကြတယ်ဖြစ်ပါတော့ခင်လို့သွားကြောင်းကြလို့သွားဆွေးရင်လို့သွားဘူးဆွေးလို့သွားမှန်ပါသဘောကျလားသဒ္ဒနာကြီးကဘာလုပ်လိုက်လဲမှန်ပါပါနင်ဟိုကြတော့
ူတော်မောင်အငြင်းကြီးလို့ရဲ့မရပါဘူး။သာစိတ်မရသမီးစိတ်မရပြည့်စည်စိတ်မရ။အိမ်စိတ်မရရာစိတ်မရတာပြင်းပြည့်စည်ပြင်းပြည့်စည်တွေစိတ်မရတာတွေနဲ့လက်ပြိတ္တကာလ။လူကအိမ်နေညာဆိုစိတ်ကလက်နေတာ။လက်ပါဘူး။မလက်ဘူးလား။လက်ပါဘူး။ဒါဒီကျတော့စိတ်ကမရတယ်နဲ့လူပါမလက်လိုက်သေးဘူး။မရပါဘူး။ရင်းနေဘူးလား။အဲဒါကဘာဖြစ်တာပါလဲ။ဝဲနေတယ်တုတ်ပြီးသမားမျောလာတယ်ဆဲမဝဲနဲ့သွားကြည့်တုတ်ပြီးသမားမျောဝဲနဲ့သွားတွေ့ရအဲ့ဒါတကဓမ္မတွေကအိမ်ရောက်မှာပဲအဲကိုယ်နေရာရောက်မှာပဲအေးလေးသိချစ်သေးလေးနေရတယ်လို့ပြောမှန်းနေလိုက်သေးအမလေးဟိုကြောင့်မဝဲလဲလားရင်းနေပြလားဒီများရင်သွားတဲ့ကဲအဲ့ဒါလုပ်နေတဲ့အချိန်ကျတော့ဝဲလဲစရာမရှိဘူးဒီမို့ပြနေလဲကိုယ်နဲ့မဆိုင်ဘူးဒီကြမ်းလေးပေါက်နေလဲကိုယ်နဲ့မဆိုင်ပါဘူးဒီစားလည်းမစားရလားကိုယ်နဲ့မဆိုင်ပါဘူးကိုယ်နဲ့မဆိုင်တာမို့အိမ်ကြီးရထင်ပြရလားကိုယ်ရင်ကိုယ်ရကျတော့မပြည့်စုံတာဘူးလေကိုတာဝန်ကြီးဆိုပြီးတခါတော့နေရာရင်းကြည့်တော့ဘယ်နဲ့ကြောင့်ကြည့်ပြပါလိမ့်မလို့ဆိုတော့တနာဝဲကလက်တယ်ပထမကပြောလိုက်နောက်ရောက်တဲ့နေရာကျတော့လက်လိုက်တယ်ဆိုတာသိကြပါလေသိကြပါဘူးလေပါများပြီးဒီကလာလက်ရတာများတော့အိမ်ကိစ္စရာကိစ္စအမျိုးမျိုးတွေဆက်ပါနေလက်ရင်းမှတ်တမ်းနဲ့ဒီခါလေဒကာဓမ္မကခန္ဓာကိုယ်ကြီးဒီကလာဆိုရင်မလဲနိုင်တဲ့အခြေဥနာဆိုးကြီးဖြစ်မှန်ပါဗျာအဲ့ဒီမှာဒီခါလေဝိညာဉ်ချုပ်ပြီးဒီကလာမြုပ်တာမှန်ပါဗျာဘယ်ရောက်တော့ပရိဘတ်ရောက်မှန်ပါဗျာဩဒကာဓမ္မကြီးညောတော့ငါလေခြေလက်မပါခြေလက်မတမ်းပါဘူးမတမ်းပါဘူးဗျာတုတ်ပြီးသားဟုတ်ပါဘူးတုတ်ပြီးသားနေဒီကသနာကနေဟိုသွားခိုင်းနေသွားခိုင်းနေမျိုးရတယ်မျိုးရနေပြီးကလည်းရောက်တဲ့နေရာလှည့်တယ်မှန်ပါဗျာတဲ့ရင်မှတဲ့နေသက်ကြီးသွားပြီးဒီကပြည့်မြုပ်တာမြုပ်ပါဗျာမြုပ်တော့ပဲရောက်သွားပဲရောက်ပါဗျာပဲလေးပါနေရာရင်းနိုင်သေးသလားလို့မေးတော့ဝဲပို့ရပဲဘယ်နဲ့ဆိုရအင်းတိစ္ဆာလားငရဲလားတိစ္ဆာလားသူရကယ်လားလို့၄ပါးရှိတဲ့နှစ်ကတပိတော့ဘယ်ရောက်ပါလဲပြပုတ်ဘူးအဲ့ဒီဝဲပို့ရရောက်ပါမှာမှန်ပါဗျာဝဲစရာဒီတရားဓမ္မတို့အောက်သာထောက်သွားတာမှန်ပါဗျာသဘောကျရှင်းအင်းသူကဘယ်ပို့လိုက်ကြုံးဆိုတော့အောက်ပို့လိုက်အောက်ပို့လိုက်ပြီးဖြားထွက်သွားတဲ့အခါကျတော့တရားဓမ္မတို့ဘယ်၄ပါးရောက်ဘယ်နေရာတပိတော့ရောက်မှာတော့လို့မေးတဲ့အခါကျလို့ရှိရင်ဘုန်းကြီးဒကာဓမ္မတွေမဖြေပြန်မရှိပါဘူးတဏှာဝဲစီမံရပဲဆိုဘယ်နဲ့ဆိုရတဏှာဝဲစီမံရပါကိုယ်သဘောပြောကြတယ်မဟုတ်ဒကာကြီးကိုယ်သဘောတဏှာဝဲစီမံရပါလေကိုယ်သဘောဖြင့်ပါရဲ့ဒီပါငယ်လေးငါဘုရားမောင်ရခြေပြီးတုတ်ပြီးကိုယ်သဘောပဲဟုတ်ကုန်မှာဟုတ်ပါဘူးမျောတဲ့ရေကလည်းတရားဓမ္မလည်းရေကြီးကတံပါပြီနဲ့ဆိုတော့ตายရေဆိုပြေးလိုက်သမီးရေဆိုပြေးလိုက်ရေကြီးဘယ်တော့တန်တံပါပါရေကြီးတန်နေတော့တော်တော်သက်ကိုင်းဆွဲလဲတရားဓမ္မတို့သက်ကိုင်းကသက်ကိုင်းဆွမ်းမှုတော့ဆွမ်းမှုကြောင့်တော့ကိုယ်ပေါ်ပြီးသေးတံပါပါရေမိပြေးလိုက်ခရမဆိုလို့မဆွဲနိုင်အောင်ပဲရေကြီးကမျောပြီးဒီကရနောက်ဆုံးပဲယေရှုဝဲရှိတယ်ဆိုတာအားလုံးကဓမ္မတွေသိပြီးသားဖြစ်နေတော့လှည့်ကြပါမယ်မှန်ပါပါဘုရားလက်ရည်အစသာကြည်ကြဲလဲရပါတယ်နောက်ဦးချင်းတို့တိုးလာတော့ကြည်ကြဲလက်နိုင်ကြည့်ရကိုယ်ရင်ပေါ်ရင်ကိုယ်လက်မှန်ပါပါတပည့်ကြရတော့အေးရတယ်လက်မှန်ပါပါအေးရတယ်စိတ်ကလက်နေတာပဲမှန်ပါပါတပည့်ကြအဲအဲ့ဒီကနေကြီးတယ်မဝိညာဉ်ချုပ်ပြီးမြုပ်တာဒါဖြင့်တရားဓမ္မတို့ပထမတရားမှာဒိဋ္ဌိခွာရမယ်ဆိုတော့ကြိုးမတုံမီရင်ကြွတော့ကိစ္စမရှိဘူးမှန်ပါပါကြိုးမတုံမီကိစ္စမရှိဘူးကြိုးမတုံမီရင်လူရဲ့ကျွေရှိသေးတယ်မှန်ပါပါကြိုးမတုံမီလို့ရှင်သနာကြီးကမျောတော့တခါသေးကန်းတွေတောင်တွေတွေ့သူတို့အာကိုရတွေ့မှန်ပါပါကြိုးတုံမီတဲ့အတွက်ကန်းတွေတောင်တွေတွေ့ညာတော့လည်းကိုကိုရမယ်ဖြစ်ပေါ်ရပေါ်ပါဗျာဒါဖြင့်ကျိုးနဲ့ရေဒကာဓမ္မတို့တင်းနာမှာဘုရုကြောက်ကျိုးပေါ်ပါဗျာဩော်ဒါဖြင့်ဆရာဘုန်းကြီးဒိဋ္ဌိဖြတ်ပေးလိုက်ပါဗျာဒိဋ္ဌိဖြတ်လို့ရှိရင်တဏှာကျန်တယ်ပါဗျာကျန်နေကျန်냐ဆိုတော့တောင်ကန်းတွေ့တက်နေပါဗျာဒါကြောင့်ခြေလက်က
Bengu Tenshi. She said, Bengu Tenshi, Baba Doro, Gandhi, and Gansu. I call Guya. Bound Guya. I call Guya to be the Gala, Nalu, Yu, Yazi, Sulu, Wesley, Madame. ครับเช่นเจตุติเวเยยีสีตันเยชีตุภุเยเวอาจารย์เสียก้องครับนี่จะมาเนี่ยได้ที่พอล่ะครับเฮ้ยที่อโทโซบอกจักล่ะแกธรรมะว่าโซดุมาครับครับจักปฐมเมกะตะกาเตยะเฮ้ยที่เปครับครับยุติยะเมตติยะเมติจะมาตนาเป ตรุษยะไม่จํามาอุยสาไปเชื่อมั้ยครับครับเนี่ยอโซซงอโซซงญาณเนี่ยเปยอะไรสุดาตบอจักครับครับเนี่ยเดชิปุญญ์ขึ้นคนนั้นน่ะตนาริญ้อเสียกันเว้ยแล้วไม่อยากพูดสุดอเปเลบะลบครับไม่ลบพูดล่ะครับเอ้อล่ะจ้ะสการะมะรู้เดชิขึ้นสการจั่วเยสิจีขวายได้มั้ยครับ ဒိဋ္ဌိကိုအေးပါဒိဋ္ဌိမခွာသေးကာလပတ်လုံးဖြင့်ဒကာရမတို့ငါချက်ပြီဆိုတာလာမှာငါကိုးစားရမဲ့ပြီဆိုတာလာမှာငါချက်တော့ပြီနဲ့ခွဲရပြီဆိုတာလာမှာလာမှာပဲဒီငါတော်မပြုတ်သေးကာလပတ်လုံးဒိဋ္ဌိကျုံပြုတ်သေးကာလပတ်လုံးဟေးဒီငယ်ကြရရေရမြောင်မြောင်ရဲဝဲရဲရဝဲရဲရောက်ပဲပေါ့ ဒီမရဘာကွာစရာမရှိဘူးဆိုတာဖြင့်ဘာမှညံ့တာမလို့ပါဘူးလို့ကြသေးရဲ့လို့ပါပါဘုရားအဲ့ဒါကြောင့်ဝိသုဒ္ဓိမတ္တရာဆရာကြီးကဒိဋ္ဌိဗန္ဓဗန္ဓာတေသနာသောတေနဝုံရှိရေသနာသောတေနဝုံရှံတဏ္ဍေဒုက္ခပမုစရေဆိုပြီးဒီကလာရေးချက်မှန်ပါဘုရားဒိဋ္ဌိဗန္ဓဗန္ဓာအေသောမေအတ္တဆိုတဲ့ဒိဋ္ဌိငါငါကိုယ်ကငါဟာပဲလို့ ด้วยแท้ๆเดชิจีก็อนองแผ่เป็นชีนองเอ้ท้าดิขึ้นเลยก็จักตนาโสติน่ะตนาริก็ยิงก็โผไข้ดิไข้เนี่ยเหมียวจักกันครับเดี๋ยวธรรมะนี่ยิงดิยิงครับเดี๋ยวนี้ไปปัญญาเราเลยเชื่อเลยจริงเดี๋ยวธรรมะก็บรรลุเหมียวอ่ะเปลี่ยนมั้ยเสื้อตนาเลยย้อนหน่อยอ่ะกว่าครับมามาครับ เมียลงไม่ทวาเสียดีแล้วเนี่ยครับครับมาดิจ้องเสียกองกาจีตาพอยะล่ะครับเบ็ดเนี่ยจ้องบาเลยนี่คือตนาเพียงแหละเลยครับครับโหจ้ะတော့ဒကာရမတို့ကောင်းကောင်းနေရမှာလားဝဲတွေ့မှာဝဲတွေ့ပါဘုရားဝဲတွေ့ရင်မြုပ်မှာမြုပ်ပါမလားမြုပ်ပါပါဘုရားသေတိချာချာပြောပါတယ်ဒကာကျွေးမှန်ပါဗျာတနာသောတေနဝုံရှန္တာတနာသောတေန เอตัมมะมะโดยแต่อีอารณะเวอีอารณะเวลุตนาเนี่ยซ้วยไปติกาละตนาเหมียวเลยต่อจองตนาโสติเนี่ยตนาโสติเนี่ยวงชันตานัตติทุกข์เตโสปุคคุยทุกข์อมุญญูโตอเปลิบาลีโสทุกข์โอจินตานินทุกข์มานาปะมุสันติเบยก็มาไม่รู้กว่าครับ ဒိဋ္ဌိကခြီးဓမ္မမှန်ပါဗျာတဏှာကမှန်ပါဗျာဝဲကမှန်ပါဗျာလေဓမ္မမြုပ်ပေးဓမ္မမှန်ပါဗျာအဲ့ဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေမာဒီဘဝမှာလဲဓမ္မမှာမရဘူးဆိုရင်ဒီဒိဋ္ဌိကမကွာမှန်ပါဗျာဒီဒိဋ္ဌိမကွာလို့ရှိရင်ကတဏှာဖြစ်လို့မျောမှာမျောပါဗျာမျောနိုင်ကြလို့မျောရင်ဝဲတယ်ရောက်ရောက်ပါဗျာဝဲတယ်လဲနိုင်ကြလို့လဲလို့ရှိရင်အောက်ပါတပါအထက်တော့ဘယ်တော
ဋ္ဌိဖြုတ်ခန်းကိုပြန်တကားဥလဘူးသိကြည့်ကြည့်ပါသိကြည့်ပါပါလက်လို့မျောရလို့ချင်းချင်းတွေ့ရကံရကိုဆွမ်းနိုင်ပြီးတက်လို့ရပါလိမ့်မယ်ဟုတ်ဘူးလားရပါပြီဒိဋ္ဌိမျောတော့ဒိဋ္ဌိကခြေပြီးသားဖြစ်နေတော့ဒကာဓမ္မတွေအင်းဒီရကဟောရသွားပါဆိုတော့ချုပ်တော့သေနေပြီပဲမှန်ပါပါဒိဋ္ဌိခြေသားရပါပါနေရောသေလည်းဒီပဲတဲ့မေဖေကောင်းချသွားတယ်နေရအမှန်ဘယ်နဲ့ကြောင့်ဒါတော့ပြင်းတယ်ပါလိမ့်ဒိဋ္ဌိဒိဋ္ဌိခြေသားကိုချွတ်လို့ကိုမရဘူးရဲ့လားအမေဖေကောင်းချသွားတဲ့နေရာတဲ့ဒီနေရာမှာချမ်းသာတဲ့ကျုပ်ဒီနေရာနေရာမှာမှန်ပါပါဆင်းရဲဒီနေရာချမ်းသာကျုပ်ပေမှာကာမစကားပဲမယောင်းဘူးမှန်ပါပါအမှားလေးရှိထားလိုက်တာမှန်ပါပါ
ဒါကတော့မှရင်းမိကလားဒိဋ္ဌိဒိဋ္ဌိအမိုးမရှိဘဲနဲ့နေတယ်အဲအကမရှိဘဲနဲ့ရောနေပါဘူးဟာရှိပါလားလားဟိုမှာတိုက်တယ်ကြတယ်မြင်းမျိုးမဟုတ်ဘူးသူများရင်ကောင်းမရှိဘူးကိုယ့်အိမ်မှာကောင်းရှိခြင်းလဲဆိုတော့ကိုယ်ဆိုတဲ့ဒိဋ္ဌိပါမှန်ပါဘူးမပါဘူးလားပါပါပါရှင်းညာရှင်းပါပါအဲဒါကြောင့်ဒကာဓမ္မကိုဆင်းရဲပေးတာလေဒိဋ္ဌိဒိဋ္ဌိပါပါဗျာတပည့်ကြရပါဘူးအပေရောက်ကြတယ်ဖြစ်ပါဘူးဒါဖြင့်ဒကာဓမ္မတို့ဘုရားသခင်ကိုရမေကြီးကဒိဋ္ဌိကရှင်ဓမ္မတဏ္ဍာကမျောမှာဝဲကကာမောကဘောကဒိဋ္ဌောကဝိသောကဆိုတော့ဝဲကြီးကလည်းခမည်းတော်လဲပြီးအောက်ပို့သမားဆိုတော့လူရေးကြွေမြင်လေးရလားလို့မေးရင်မနဲ့ဖြစ်ကြမမြင်ပါဘူးဘုရားဒါဖြင့်ဘုရားသခင်ကိုရမေကြီးကကာမောကနေကြည့်နေတော့ကိုချီပြီးမျောပြန်မှာမျောပြီးဝဲတဲ့ရောက်ပြန်မှန်ပါပါကာမောကဘောကဒိဋ္ဌောကဝိသောကဆိုတဲ့မျောဝဲတဲ့မျောပြန်မှန်ပါမျောတဲ့ပုဂ္ဂိုလ်ကလည်းမစွန်းမတန်ဟမှန်ပါအဲရှိပါဖြစ်မှာတို့ဘာကြောင့်လို့ဆိုရေကြီးရတာချီပြီးတုတ်ပြီးကလည်းဖြစ်ကိုစွန်းရင်သာဒီအကုန်တုံးမှန်ပါပါဒီဒီချာချာနားထောင်ကြည့်ပါဒကာရမတွေကိုစွန့်ရသတိကိုအကုန်ဆုံးတုံးတော့ပါဗျာဒကာရမသားလေးသမီးလေးတွေပြောလိုက်မယ်လို့သိကူးနာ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 ကြည့်ဒိဋ္ဌိရဲ့ခြေထားတာနဲ့ဘူးမြုံခံပါလားမဟာရေကတော့ကြပါစင်ငယ်ဖြစ်သွားလိမ့်မယ်မှန်ပါပါဒိဋ္ဌိညာခြေထားတဲ့ကမြုံခံလိုက်ပါသူကမှပြောခွင့်ရှိတာတွေကြောင့်အကုန်ပြောရဲ့မပြောပါဘူးဘယ်နဲ့ကြောင့်မပြောရမစေလူကြီးမိဘဖြစ်ပါရဲ့တကယ်ကျေပန်းကြောင့်မြုံနေတာလည်းဆိုတော့ငါ့အလေးပြောက်သွားမှာဆီဘယ်ငါ့အလေးခခင်ကြီးကသူကကလန်ဆန်လုပ်ပြီးကိုယ့်ငွေရကထွက်သွားမှာဆိုငါဆဲရည်ရဲ့ကိုမှန်ပါပါဒါနဲ့ဘာဖြစ်ကြမြုံပြပါပါရှိသေးတယ်ရှိပါပါမြုံမိဗလားအဲမြုံကြီးသာသနာ့နဲ့တွေ့တဲ့ကိတမင်းနာကနမင်းနာပြောမြုံမြုံခံမယ်မနပါပါဘယ်နည်းနည်းမနပါပါရင်းနေပါလားအဲသာမယောကျောင်းနဲ့တွေ့ပြန်လို့ရောက်ကြတဲ့ပုဂ္ဂိုလ်ကလေသူမသိသေးနဲ့ကိုယ့်အကိုစိတ်ခံမိတ်ခံမနပါပါဘယ်ဒီမှာစိတ်ရည်စိတ်ရပါဘာဖြစ်ကြတော့ပြောချက်သမ်းပါဦးဒိဋ္ဌိရှိကြတာငါအပြောက်သွားမှာဆိုလို့ဘာဖြစ်ကြတော့လွတ်ကြတယ်လွတ်ပါပါဘယ်နာဒါန်ချီပြီးမျောမှမျောပါမလားမျောပါပါမျောရင်ဒီဝဲထဲမှာရောက်ပါမလားရောက်ပါပါအဲမျောမှမျောပါမလားဒါဖြင့်ဒကာဓမ္မကဝဲထဲမှာကြောက်ဆရာဘုန်းကြီးကသတိပေးလိုက်ဒကာကြီးဝဲထဲကြောက်ပါလားရေပန်းတာကိုလည်းကြောက်ပါလားကျိုးမချီမိအောင်ရေးကြည့်ပါဟောကြပါဘာရေးကြည့်ပါကျိုးမချီကျိုးမချီမိအောင်ရေးကြည့်ပါဒါကြောင့်သောတာပတ္တိမေရမှာကျုပ်ကျပါဘုရားတပည့်ကြသောတာပတ္တိမေရရင်ကျုပ်ကျူကဒိဋ္ဌိဖြတ်နေတာမှန်ပါဘုရားတပည့်ကြသောတာပတ္တိမေရရင်ပထမမေတ္တာရပါစေဆိုတာဓမ္မတွေနာတော့ဖြင့်ဒါတော့ကြောင့်ချိန်အောင်တုတ်ထားတဲ့ဥစ္စာဖြင့်အဖြတ်ကြီးပြပါတော့မယ်ဆိုပြီးဒီကလာညံသားကိုဖက်ဖက်သွေးရနာပါဘုရားတပည့်ကြပါဘာလို့ကြာနာပါဘုရားညံသားကဘယ်မှာတွေ့ရမလို့ဆိုတဲ့ခါကြရမှာတမာရီကြောက်ခင်တယ်မှာတွေ့ရဟာကြောင့်ရှင်းဥစ္စာဒီနေ့ဟိုကျောင်းလေးပေါ်မှာဟောတော့တမာရီကြည့်ဘူးရှင်းဥစ္စာသဟောတာအဲ့တော့ကြောက်ကြပေးလိုက်တယ်နာပါဘုရားညံသားကဒကာရမကတမာရီကြောက်ကြပေါ်တပိဝရိယရင်းဆိုလက်နဲ့ငင်းငယ်ကန်တွေ့ရတွေ့လိုက်လို့ရှင်ဖက်လာတယ်အဲ့ဒီညာတဲ့တက်လာရင်တော့ငကိုကတော့ဖြင့်ကျတော့တန်ရခီးတယ်မို့ဒိဋ္ဌိကခြီးပြီးသားဒီသိညာရှိတဲ့ဘုရားကဒီညာတာနဲ့ဆက်လိုက်ရလို့ရှိရင်ဖြင့်ကျတော့လွတ်လပ်ရေးရပါဘူးဒါဖြင့်ဘာလို့ဘုရားအရေးကြီးတော့ဆိုတော့သမာဓိကြောက်ကြပါဘာညာတာကိုကန်ပြီးဝရိယရည်ဟူသောလက်နဲ့မြဲမြဲဆုပ်ပြီးကြက်ကြက်ပြုပြီးမာရီရောက်ပြပေါ်၌ညံသားကိုဝရိယရည်သောလက်နဲ့ညံများတွေးလိုက်ရလို့ဖြင့်ဖြင့်ဓာတ်ဆက်ပါမှန်ပါပါမဆက်ပါဘူးဒါကြောင့်ဘုပ္ပန္နလုတ်တဲ့ပုဂ္ဂိုလ်များမှာသမာဓိခါလဲအရေးကြီးတယ်မှန်ပါပါညာကိုအရေးကြီးပါဝရိယရည်ပါရှင်းညာရှင်းပါပါဒါကြောင့်ပညာမဲ့ခင်ကသမာဓိရှိသမာသင်္ကပ္ပကညံသားပါမှန်ပါပါတပည့်ကြ
သမာဝါယမသမာသရိသမာသိသမာရိကကြောက်ပြပါသမာဝါယမကလက်ပါဒါဖြင့်သမာရိကြောက်ပြပေါ်၌သမာရိတိသမာသင်္ကပ္ပဆိုရင်ဉာဏ်ဓာတ်သမာဝါယမဆိုတော့ဝရိယလက်နဲ့တခါသိရင်မိမိအောင်ကိုရလို့ပြန်မလားပြန်ပါဘယ်လိုလုပ်ရပါ့မလဲကိုရလက်ရင်ဖြင့်ဒိဋ္ဌိယူတစ်ထောင်ချီထားဝိပဿနာမေတ္တာသောဂုတ်တရားမတ္တာကိုရမယ်ဆိုလို့ချင်းတပံနေရာလုံးခြိကြဘူးတနေ့တည်းနဲ့တစ်ဆက်ကနေတက်ဒါကြောင့်ဒီတစ်ဆက်ကနေဖို့တံပုံကိုဥသံပုံကိုသိပြီဆိုတာဒါကြောင့်တစ်ဆက်ကဖို့တံဒီတခါပြတ်လိုက်လေချင်းနောက်ဘယ်တော့မှသူတို့ကမဆက်မိတော့တခါလည်းပြတ်တခါလည်းပြတ်သွားတော့တဏှာကြီးကမျောပါအောင်တော့စွတ်တော့မှာပေါင်ကန်းတွေ့စွတ်တော့မှာလွတ်လိုက်ရရမှန်ပါဗျာ။သံဃာရေမရဘူး။မှန်ပါဗျာ။ဘာကြလို့ဒိဋ္ဌိပြုတ်သွားလဲ။မှန်ပါဗျာ။တုံ့မှုကြိုးမရှိတော့။မှန်ပါဗျာ။ဆိုတော့အများကြီးမသက်တာ။သက်တာပါဗျာ။ဒါကြောင့်သောတာပန်ဒီကိခွန်တော်ဘုရားလေရညားတော့လေတဲ့ဝဲမရှိတယ်ဝဲမရှိတော့အောက်တန်လေရမရောက်ဘူးကွာ။မှန်ပါဗျာ။ပေါင်ကန်းတွေ့ရသွားတယ်။မှန်ပါဗျာ။ဒီကသုတိဘုရားနေသုတိပြီးတော့ပေါင်ကန်းသွားတွေ့။မှန်ပါဗျာ။ကျမ်းမလား။ဒါဖြင့်တရားဓမ္မတွေကျိုးပြုတ်ဖို့ရာအရေးကြီးဆုံးဖြစ်ပါဗျာဘယ်လိုမှတ်ကြကျိုးပြုတ်ဖို့ရာအရေးကြီးဆုံးပါဗျာဒါသက်နေရာကြပါဘာပါပါဘာတိုင်းဒါဖြင့်တရားဓမ္မတွေကျိုးပြုတ်ဖို့ရာအရေးကြီးတယ်ဆိုသဖြင့်ဉာဏ်ဓာတ်ထက်မှုကြီးအရေးကြီးတယ်ကျိုးပြုတ်ဖို့ရာအရေးကြီးတယ်ဆိုရတဲ့ဉာဏ်ဓာတ်မထက်လို့ရှင်ဘယ်နည်းနဲ့မှပြုတ်မှာမဟုတ်ပါဘူးမွေးလာတဲ့ကငါကုံငါဟာဆိုတဲ့စကားလူတိုင်းချီပြီးသားငါကုံငါဟာဆိုတာကတော့ဒါတိုင်းမွေးလာတဲ့ဓရားဓမ္မတို့လူလားမရောက်ပြီခြေလက်တန်ဆွမ်းမွေးလာကြလားချီပြီးတုတ်ပြီးလေမွေးလာပေါ်လာပေါ်ရဘူးနောက်ကဒီတနာရနဲ့ပတ်သက်ပြီးခင်ဗျာမင်းကြီးတွေငါသံဃာကြီးငါမငါဖားတွေကလာလိုက်ပြန်တော့လေအဲငါကတော့တုတ်ပြီးသားလေးမွေးလာတယ်ပြင်မမအမြင်မားနဲ့တုတ်လိုက်တဲ့ဒိဋ္ဌိမားနဲ့တုတ်လိုက်တဲ့အတုတ်တွေကလည်းငဲတဲ့အထက်တွေလားမငဲပါဘူးပါဘူးဒါဖြင့်ဘလောက်ပင်အထက်တွေများများဒကာကျွယ်တို့ဒကာသစ်တို့သမောင်တို့မမတော်တို့ညံတတ်တဲ့ကြက်မှန်ပါဘူးပြင်မလားပြင်ပါဘူးဒါဖြင့်ဥပဒနာညံတာမညံတာဒီဒဂရမကအထူးတလဲရေးကြည့်တော့ပဲဆိုတာတော့ပေါ်ပါပြီပေါ်ပါပါဘုရားခဲရာဖြင့်ပြောပြပါစို့တဲ့ဒီညံတာအကြောင်းကိုပဲသေချာပြောပြပါစို့ဆိုတော့မနေ့ကဝတ္ထုကိုဒဂရမကအလုံးနဲ့ပြောပြရတယ်မှန်ပါပါဘုရားရှင်မဟာကုဋ္ဌိကဆိုတာကလည်းဖရသမဘဝင်စားနေပါတယ်မှန်ပါပါဘုရားရသမဘာဝင်ကြတယ်ဆိုတော့ဖြစ်ပြအဆုံးဖြစ်တဲ့နိဗ္ဗာန်ကိုညာနဲ့အာရုံပြုပြီးတားရှင်းနေတာကိုဆိုသည်ရှင်သာရိပုတ္တရာကလည်းထို့ဒီဝေသာဝတိပြီးမှာပဲစေတုံးကြောင်းမှာပဲဖရသမဘာဝင်စားပြီးဒီကလာနေတော့တယ်ဆိုတော့မှတ်ထားရတယ်အဲဖရသမဘာကနေပြီးသူတို့ဒီကလာဆိုနိဗ္ဗာန်အာရုံပြုပြီးရှင်သာရနဲ့နေပြီးဒီကလာကဲတော်လောက်ပြီလေဆိုပြီးဒီကလာဖရသမဘာမှာထားပြီးလာတဲ့အခါရှင်မကုဋ္ဌိကအကျဉ်းဉာဏ်ဖြစ်ဟောငါကလည်းပရိသတ်မြတ်ပတ္တယန္တာရှင်သာရိပုတ္တရာလည်းပရိသတ်မြတ်ပတ္တယန္တာကြီးဖြစ်တယ်ငါတို့ဒီကားလို့ရှင်ဗျာမေးပြေလို့ရလို့ရှင်နောင်လာနောက်သားများဒီလမ်းကလိုက်ဒီကားလားကျိုးပြတ်တယ်ကျိုးပြတ်ပြီးရေလည်းမမျောပဲနဲ့ဝဲမလဲပဲနဲ့အပေလေးပါဆိုတဲ့ရောက်မရောက်ရကိုမရောက်ဖဲနဲ့ဗယံပရာမျောတဲ့စီမရောက်ဖဲနဲ့ဒီငါတို့အမေးဖြေကိုရှင်းပြန်ကြလို့ရှိရင်ဖြင့်ကောင်းပါပဲကောင်းတဲ့ပုံမှာလည်းအမေကလည်းရမ်းတာအဖေကလည်းရမ်းတာဖြစ်သောကြောင့်ဒီတရားဟာလေလေးလေးစားစားသူတို့လုပ်ကြနေမယ်မှန်ပါပါဒါဖြင့်ဒီတရားကိုငါတို့ညီတော်နောင်တော်အမေပြေလုံးမှာပဲတော်တော့မယ်ဆိုတဲ့ဆိုနောင်လာနောက်သားတို့သူတို့တန်ရရှိလို့မေးကြဖြေကြသည်လို့တခါကျွေးဒီလိုမြည်နေမှန်ပါပါဘုရားပေါ်ကြပေါ်ပါဘုရားအဲသူတို့တန်ရရှိလို့မေးကြဖြေကြပါလားနောင်လာနောက်သားတွေဒီလမ်းတိုင်းလိုက်လို့ရှိရင်ကျေးဇူးများစေခြင်းကျွမ်းလာလားအဲနောင်လာနောက်သားတွေကျေးဇူးများစေခြင်းကျွမ်းလာတခါတော့ဖလားဓမ္မမထပြီးရှင်မာကုဋ္ဌိကကစမဲလိုက်တယ်တခါသိပညာရှိပညာရှိဆိုတာ
Kenya, do Kenya, Kenya, Majida Boku, Kenya, Majida Boku, where I suvazu. Shimakurika, Mele. Why, Hangajima, Doka, this are a dear Shibaya, Bane. Doka, this are Mavi. Kanda, this are Muria, this are Mavi. Kanda, Doka, Jolie, who kept that mega, this are Mavi. Kanda, Majia, Dokari, Kenya, Nebam, Mavi, every Mavida Boko, Tokinya Boko, Malajamba, Loyena, this are Mavida Boko, Tokinya Boko, Baby Chaja Mapa. Kamiado, can I give others? Can you go when and Sibia Boko, Tokinya Boko, Binya Majida Boko, Malajamba. Sibia Mamadida Boko. Dokinya Boko, Myanmar, Yanaido, right? Oh, that's it. Shimakotiga, Mele, Shindari Boki, I got. Doka is a Pibian young Lima, Mayara Boko, Pinyame, Boko, Pinyamisi, Boko, Suwane, Bidika, Sumia, Charito, Shimia, that's it. Amadan, Vito, Chinapa, Made Mara, Chinapa, Raja, Pibina, Mabiti. Hey, this are a beer. This are my baby, Dinya Shimashi. Boya, this are my baby. Raja, come up there, Yanni Lone, send the Indigala, money win it. This are no Miga Yangu, the guys who are young, look by the Manega, two to live if you like. The Bobaja. Get up in. Pinyamajira Boku, Pinyamajira Boku, said a Babe Boku, so I read. This are Mavida Boku. Pinyamai Boku, Pinyamai Boku, said a Babari. And I go here by this. Sibia, dear. Eh, I think, dear, I'm looking for. Upon you to get this, I'll be, I'm looking for you. And I go here, Sibia, Bidigala, Kanagana, Pinyamwe. เสกรีบอกเลยดิเสกรีบอกว่าบอกเลยเปล่าเลยป่ะเอ็งจะเสกรีบอกบ่ปิดจับป่ะไอ้เจนเสกรีบอกบ่ปิดจับเอ็งจะเรียกทุกข์ทุกข์ได้สาดุษมาบาลีเนี่ยยาละเลยยาละเนี่ยเปี่ยวกว่าละนาละเสกรีอ่ะนาละเนี่ยก็เปี่ยวกว่าเอ้ยนี่ก็ได้ทุกข์ทุกข์ได้สาดุษมาได้สาเรื่อยๆตีนี่เลยชื่นๆ ญาปัญญาရှိပုဂ္ဂိုလ်ဖြစ်ပါတယ်။ဒီပညာပါလို့ဘာပဲဘာကံဘာတဏ္ဍာဆိုတဲ့ကမ္မတ္တတဏ္ဍာဖြစ်တယ်။တကယ်ပညာရှိမဖြစ်ဘူး။ရှင်းမလား။ဒါကြောင့်ပညာရှိဖြစ်ဖို့ရလေ။ဒါကြွယ်သစ္စာတိမပညာရှိ။ဘယ်လိုမှတ်ရမလဲ။သစ္စာတိမပညာရှိဆိုတာသိသိချာချာဆုံးဖြတ်ချက်ချက်ပါ။ เอ๊ะเทศาติมาปัญญาရှိဆိုတော့ဆိုဖြင့်မမတော်လို့ပြေချာမှာဘုရားပါပါပညာရှိငါကပြောပြောစဉ်ပညာကမှတ်လားတကယ်ဒီခဏကကိုကြိုးတွေနဲ့ကိုတုတ်ထားတဲ့ဒိဋ္ဌိဖြတ်နိုင်တဲ့ပညာကတော့မပါပါဘူးပါပါရှင်းမလားရှင်းပါဒါရင်ဒီနေရာလေးမှာအဲနာနာတဲ့နေရာလေးချုပ်သွား အဲဒီရရနေရာလေးပြည့်သွားမြင်မြင်တဲ့နေရာလေးမှာပြည့်သွားတယ်အဲဒါဘုရုဒုက္ခပါလိမ့်ဗျာခန္ဓာဒုက္ခဘာခန္ဓာလဲဝိညာဉ်ခန္ဓာဒုက္ခဝိညာဉ်လေးပေါ်လာဒီနေရာမှာပြောက်တယ်ဝိညာဉ်ခန္ဓာဒုက္ခပေါ်ယုတ်ကလေးပေါ်လာဒီနေရာပူတယ်ဒီနေရာမှာပူတယ်လေးပြောက်သွားတယ်အဲဒါယုတ်ဒုက္ခပေါ့မှတ်တာလဲမှတ်တယ်လို့ပညာလေးကပြောက်သွားတယ်ဒါသညာခန္ဓာဒုက္ခပေါ့ ဒီနာရီအမှန်တမ်းပဲမကမ်းလို့စိတ်ကူးလိုက်တယ်။အဲဒါကြောင့်ဒီစေနာလေးပြောက်သွား။ငါသင်္ကာရခန္ဓာဒုက္ခပေါ့။ဒါဖြင့်ဒကာရမတွေသာနာမှာဒီပေါ်ပြုတ်မှတပါဘာများရှိလဲ။ဒါဖြင့်ဒီကိုယ်လုံးမှာဘယ်ဟာဘာပေါ်နေနေဘာသစ္စာလို့။ဒုက္ခသစ္စာပဲဆိုတော့ကျင်နတ်။အဲဒါဖြင့် ကျင်းနတ်တကာဓမ္မလေအဲ့ဒါမြန်သားထက်လာလို့မြင်တာပဲလို့မှတ်လိုက်အလုံးနဲ့မြင်မှတော့ဘုန်းကြီးကတော့နီးပေးနေတာလို့မှတ်လိုက်ကိုယ့်အကူရှိပြီအလုံးနဲ့မြင်ဖို့ရသိရေးရှိပါဘုရားဘုရားမောင်အလုံးခွင့်ကြည့်နော်မှန်ပါဘုရား
ลุกขึ้นมาจี้ได้ขันธ์ก็ลุกขึ้นท่าญาณก็ลุกขึ้นมาท่าลุกขึ้นมาก็ลุกขึ้นขึ้นได้ขันธ์ก็ขึ้นได้กว่าลุกขึ้นมาก็ลุกขึ้นขึ้นได้ขันธ์ก็ขึ้นได้กว่าจี้ได้แก่ก็จ้ะสมุจจะมุติญาณน่ะฮะโตทุกข์ปัญญาปุคคุปัญญาแม่ปุคคุไม่เข้าหรอกฮะปัญญาที่ปุคคุผิดพลาดแล้วทุกข์เนี่ยจะชะละสมบ่มีนะติสสาไม่ได้ยังบาปุคคุ ติสสาติโลชินปัญญาบุคคลปัญญาชีวิตกว่าติสสาติปัญญาบุคคลปัญญาชีวิตบ่ยะถ้าเราต้องปัญญาว่าบ่าเช่นเป็นปัญญาชีวิตปุคคุผิดไปเช่นมีเนาะเออขณะกูญาติจักรดีดกาธรรมะเลยอาธุมะดกาธรรมะเดียวอะเป็นเปลี่ยนไปอาธุมะดกาธรรมะเดียวขณะนี้ได้คุณเนี่ยก็ย่อๆดีเนี่ยก็ย่อๆโอ้สิกิริปอลาเปี่ยวปอลาดีสิกิริปอลาเปี่ยวโอ้ตะโกต้องหาเพียง ปอเปี่ยวทุกข์ทิศาจีบาลาโลโดยเช่นเอ่อปอเปี่ยวทุกข์ทิศาจีบาลาสรุปปุคคุตัตวะเปี่ยวนะครับมาดูว่าปอเปี่ยวทิศาวิญญาณะด้วยเอริญญันดาก็คนน่ะงาซวยนี่ดาดิโกชื่อดิเอริเดชิเป็ดทอดบราวเสียงตัวตรงกันเดชิเพียงปี้ซา ကံနာကိုယ်ကိုယ်လုံးမှာပေါ်ပြောက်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 
ညောင်းမှာဒီလိုဒုက္ခရောက်နေတာခုဆောလိုက်ပြောလိုက်ပေါ်လိုက်ပြောလိုက်ဆိုတာဘာလဲဒုက္ခရောက်နေတာပြီတော့ဒုက္ခရောက်တယ်လို့သိပါရောဩသမဏေငါမဟုတ်သွားလဲငါမကိုယ်လဲငါမအေးလဲငါမဟုတ်သွားလဲငါမဟုတ်အသားလဲငါမဟုတ်ဆိုတော့တကယ်ကျွေးဒိဋ္ဌိတွေဘယ်နှစ်ဖြစ်ဒုက္ခပါဟာဒီလေးကလက်ခံခတ်ဒုက္ခပါဒီလိုဆုံးမြဲချလိုက် ဘယ်လိုဆုံးမြဲရလဲကျိုးပြပါဟေးဒကာမတို့ဘယ်နှစ်ကျိုးပြပြီလို့ဆုံးမြဲချလိုက်ပါဘယ်လိုဆုံးမြဲရလဲကျိုးပြရင်ခြေလက်တံပြီကျိုးပြရင်ခြေလက်တံပါပြီဒါနဲ့တဏှာမျောလိုက်ကြံကွာမျောပြီမဲ့တဲ့တို့ဆွဲကြိမ်စရာခြေတွေလက်တွေအသာမှာဖြစ်လာပါဘူးဆိုတော့ဒကာမတို့ကမ္ဘာမျောလို့ရှိရင်ကမ္ဘာပြည့်ပြင်ဆွဲတဲ့ရပါ ဘာကြောင့်လဲကျိုးပြုတ်သွားတယ်ပြင်းမလားပြင်းပါဗျာဒါကြောင့်ဒိဋ္ဌိအကျိုးပြုတ်လို့ရှိရင်ဖြင့်သုတိဘုံမှာခေါဏဘဝနေညာတဲ့နေနိုင်ပါတယ်ဆိုတာကျိုးပြုတ်တဲ့ပုဂ္ဂိုလ်နေလို့ရပါဗျာနတ်ပြည်မှာခေါဏဘဝနေနိုင်သေးတယ်ဆိုတာကသိရင်းပြီပြင်းပါဗျာဘယ်လိုပုဂ္ဂိုလ်မှနတ်ပြည်ကလက်ခံတယ်ဆိုတာလည်းခင်ဗျားတို့သိလိမ့်ပါဗျာနော် သောတာပန်ဒီဝိဒပုဂ္ဂိုလ်ခေါဏဘဝနေနိုင်သေးတယ်ဆိုတော့ဒုတိဘဝတွေရောက်သေးရဲ့မှန်ပါပါဘုရားအဲဒုတိဘဝတွေကရောက်ပြီနေတော့သူရွေးပြီးတက်နိုင်လို့ရောက်မှန်ပါပါဘုရားဘောကြရယ်အဲဘယ်လိုပါလိုက်ကျိုးပြုတ်ပြီတာပုဂ္ဂိုလ်ကိုတက်နိုင်တာဆိုတာသိကြကြမှန်ပါပါကျိုးမပြုတ်သေးတဲ့ပုဂ္ဂိုလ်အပေလေးပါခေါင်းကဝဲထဲမှာသာမြုပ်ပါမှန်ပါပါကို ခြေလိုက်စိုင်းသတိအကုန်တုံးတုံးပါဘုရားခြေလိုက်စိုင်းသတိအကုန်တုံးတုံးပါမှာပဲဓမ္မတွေတုတ်ပြီးတော့ရှိပြီးသားမှန်ပါဘုရားသဘောကျကြပါဘုရားဒါဖြင့်တကားစေဝိပဿနာအားထုတ်တဲ့ပုဂ္ဂိုလ်မှာဒိဋ္ဌိပြုတ်ဖို့အရေးကြီးဆုံးဒိဋ္ဌိပြုတ်ပြီးလို့ရှိရင်ခြေလက်ပံသွားမြေကိုလိုရှိတဲ့နေရာကတက်မယ်လို့မရှိတဲ့နေရာမလိုက်ဘူးကွာ ဝဲရမသောဘုကဝဲလဲကလေးမမြုပ်ဘူးကွာမဖြစ်နိုင်ဘူးလားဖြစ်နိုင်ပါဘူးဒါဖြင့်ဒကာဓမ္မတို့ဝဲလဲကလေးမကြောက်ပါမှန်ပါဘူးညီလဲကလေးမကြောက်ပါဘူးကျိုးပြတ်ဖို့အရေးကြီးပါဘုရားပေါ်ကြပါပါမအရေးကြီးပါလေကျိုးပြတ်ဖို့အရေးကြီးတယ်ဆိုတာဖြင့်ဒကာဓမ္မတို့လေးလေးစောစောမှတ်ပါမှန်ပါဘူးသဘောကျ ကျိုးပြတ်ခြံလို့ရှိရင်လည်းခန္ဓာကိုယ်ကြည့်လိုက်လို့ရှိရင်ဖြစ်တဲ့ဒုက္ခသစ္စာကမြင်မရှိဘူး။သစ္စာအနုလောမိကညာနာရပြီ။
ဒါဆိုအနိဂမိကဉာဏ်ဆိုတာတရားမဟုတ်ပါဘူးဒကာဓမ္မတို့ဖြစ်မှုပြမှုကိုဆိုတာပါ။မှန်ပါဘူး။ဒါဆိုအနိဂမိကဉာဏ်ဆိုတာဖြစ်မှုပြမှုပါ။အဲဒီဖြစ်မှုပြမှုမြင်တဲ့ဉာဏ်လေးလေးရပါရောတဲ့။ငါ့ဆံမယ်ငါသွားငါတွေးဟုတ်လား။ငါ့ခြေငါ့လက်ငါ့လက်ကောက်ငါ့လက်စွပ်ငါ့ဆွဲကျူးရှိသေးတယ်။မှန်ပါဘူး။ဒုက္ခသစ္စာတွေဖြစ်။မှန်ပါဘူး။ဩော်ဒါပြန်သစ္စာသိတဲ့ဉာဏ်လေးကျိုးဖြတ်တဲ့ဉာဏ်ပါလား။သစ္စာဉာဏ်ကဉာဏ်သည်ရုပ်ဖြတ်တဲ့ဉာဏ်ပဲဆိုတာပေါ်လားအဲဒါဖြင့်ဘုန်းကြီးတို့တရားဓမ္မတွေဒီညာဝိပဿနာဉာဏ်လဲဆိုပါသစ္စာဉာဏ်ကဉာဏ်လဲဆိုပါလို့ဘာမှမဘူးပါနဲ့ရှင်းမလားဒါနဲ့ဇမဂရိကဆက်မေးမြားတဲ့ပညာရှိပညာရှိပညာပုဂ္ဂိုလ်ဆိုတော့ဘယ်လိုဟာဆိုပါမလဲ။အိုးကျိုးပြနိုင်တဲ့ပုဂ္ဂိုလ်ကွာ။ရင်းနေလား။ပါလေ။ကျိုးပြနိုင်တဲ့ပုဂ္ဂိုလ်ဆိုတော့သစ္စာသိတဲ့ပုဂ္ဂိုလ်ကိုဆိုလိုက်ပါ။အဲကျိုးပြနိုင်တဲ့ပုဂ္ဂိုလ်ဆိုတော့သစ္စာသိတဲ့ပုဂ္ဂိုလ်ကိုဆိုတာပါဆိုတာကကျေနပ်ပါ။ခိုင်းတာဖြင့်တပည့်တော်ပညာစကားဖြင့်ဒုက္ကိညာပုဂ္ဂိုလ်နဲ့ပညာဝပုဂ္ဂိုလ်ဖြင့်ရှင်းပါပြီဗျာဆိုပြီးဒီကရသူကရှင်းတတ်အဲပညာကြီးဗျာဘယ်လိုများသိပါလိမ့်မလဲဖြစ်ပါဘူးကိုမဲပညာဆိုတာကွာတဲ့သင်္သာရိပုတ္တရာကပညာကြီးကတော့ဆိုရင်ဖြင့်အပြားဖြင့်ဝေအပြားဖြင့်သိပါတယ်အပြားဖြင့်သိတယ်ဆိုတဲ့သဘောဒီကရမတို့ဒီဘယ်လိုဟာမျိုးမဆိုဝေဘာပြီးသိတယ်ဝေဘာသိပါတယ်ဆိုတာဘာပါလိမ့်ပညာပဲဆိုတာရှင်းမလားဟောင်းပြီဒါဖြင့်ဒါဖြင့်ဒီပညာဒီကားလို့ဆိုလို့ရှင်းပြီးတော့ဝေဘာပြီးတဲ့ကရာသိတယ်ဆိုတာသိတော့သဘောကျပါပြီလောကကြီးထဲမှာစိတ်ကလည်းသိတယ်လို့ပြောနေကြပြောကြကျုပ်စိတ်ကသိပါတယ်ဗျာအဲစိတ်ကသိတယ်လို့ပြောတာကိုကပညာကသိတာတော့ရှင်းသွားအပြားချင်းသိတယ်ဆိုလို့ရှင်းသွားစိတ်ကသိပါတယ်ဆိုတာကတော့ဘယ်လိုပါလိမ့်မလဲလို့မေးတော့အဲစိတ်ကလည်းကွာတဲ့ဒုက္ခပေါ်လဲသူသိတယ်ခန္ဓာကိုယ်လည်းဒုက္ခဝေဒနာပေါ်သိတယ်ဥပေက္ခဝေဒနာပေါ်သိတယ်အဲစိတ်တိကတော့ကွာတဲ့ဒုက္ခပေါ်သိဒုက္ခပေါ်သိဥပေက္ခပေါ်သိတာအဲ့ဒါစိတ်တိပေါ်ကွာဒါဝိညာဉ်ကြီးပေါ့ဒါပြင်ဗျာတဲ့တပည့်တော်မေးပြရစီတဲ့ရှင်မဂေါတိကကတပည့်တော်မေးပြရစီတဲ့ရှင်ဗျာကိုပညာကလည်းသိတာစိတ်ကလည်းသိတာပဲယုတ်ကခွဲပြီးတော့သူတို့သိတာလားအတူတူဖြစ်ပြီးဒီကလာသိကြတာလားဆိုတာလေးတော့မေးပြရစီပေါင်းပြီးသိကြတာပဲလားနာတိရာဇမျိုးမင်းတိရာဇမျိုးဆိုပြီးခွဲခြားပြီးဒီကလာသိကြတာလားဒါလေးကိုဖြင့်ရှင်းပေးပါဦးဆိုတော့ဘွာတဲ့ဒီလိုပါကွာပညာကစစ်တာပြတ်တာကိုပညာကြီးပွားများပြီးသိတယ်ကွာဝိညာဉ်ကပိုင်းခြားပြီးသိတယ်ကွာပညာကပွားများပြီးဝိညာဉ်ကပိုင်းခြားပြီးသိသေးချာချာမှတ်ပါဒဂရမတို့ပညာကဝိညာဉ်ကအဲ့တော့ကွာတဲ့ဖြစ်တော်သူဖြစ်တာပဲဖြစ်တော်သူဖြစ်တာပဲပညာနဲ့ဝိညာဉ်နဲ့ဖွဲမရပါဘူးတဲ့ဒဂသစ်ပညာကစေသိက်ကိုဝိညာဉ်ကစိတ်စိတ်နဲ့စေသိက်ဆိုတာဘယ်တော့မှမဖွဲပါဘူးစိတ်နဲ့စေသိက်ဆိုတာဘယ်တော့မှမဖွဲပါဘူးကွာတဲ့ဆိုတော့တဲ့ပညာကတော့ဘာဝိတ္တပ္ပိဿာနဲ့ပွားများသိသဘောကျဝိညာဉ်ကတော့ပိုင်းခြားပြီးသိပညာကဝိညာဉ်ကတော့ပိုင်းခြားပြီးသိတယ်ဆိုတာဒကာဓမ္မတွေရှင်းတတ်တယ်ခန္ဓာဖြင့်တခုသောသစ္စာကျင့်တဲ့စိတ်ကလေးတမင်းစားကျင်ရောက်လို့စားကျင်တဲ့စိတ်ကလေးပေါ်တယ်ပဲထားပါတော့သာသနာစကလေးပေါ်တော့ပညာကဘယ်လိုသိလိုက်သရုံးလို့မေးတဲ့အခါကျသူသားလေးကိုမဲမကင်၅ပါးနဲ့သိလိုက်တဲ့အခါကျတော့ဩသူလေးက
ရှိပြီဒီကရပြတ်သွားတာပဲဆိုပြီးအနိစ္စသဘောလေးသူသိလိုက်ဟောရှိပြီပြတ်သွားတာဘာပါလဲအဲ့ဒါပညာနေသိရှိပြီပြတ်သွားတာပဲဆိုပညာနေသိလိုက်တယ်တဲ့ဝိညာဉ်ကဘယ်လိုသိပါလဲမျိုးဆိုတော့သူတည်းဒီထဲမှာရောသိလိုက်တာပဲတို့တော့သူသိပုံကတော့ဖြင့်တဲ့ပိုင်းခြားပြီးဒီကရသိဘယ်လိုပိုင်းခြားပြီးဒီကရသိပါလိမ့်မလို့မေးတဲ့ခါကြတော့မှဒကာရမတို့ဩဒီရှင်းမှုပါလေအဲဒုက္ခသစ္စာရှင်းမှုပါဒုက္ခသစ္စာပိုင်းခြားပြီးသိဟောဖြစ်ပြီးပြတဲ့တရားအိဋ္ဌတရားပဲလို့ပွားများပြီးသိတယ်ပွားများပြီးကကိုယ့်ရှင်းမဖြစ်ပြကလေးဘာဖြစ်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 ကွာငါဥစိုက်ကြည့်နေလားပဲစိုက်ကြည့်နေလို့ရှိရင်မဖြစ်ပြီးပြတာဟူတွေ့ကိုဖြင့်အိဋ္ဌာမတပါဘာမှမရှိဘူးဒုက္ခသစ္စာမတပါဘာမှမရှိဘူးဒါပညာရှိလိုက်ဝိညာဉ်ကတော့ပိုင်းခြားပြီအဲဘယ်လိုပိုင်းခြားသိတယ်ဆိုတော့အရင်ဟောထားတယ်ဒကာဓမ္မကပြမှုကလည်းဒုက္ခသစ္စာပြမှုကလည်းဟင်းသူကတော့လေဒုက္ခသစ္စာသိတယ်သိရပဲသူကနှစ်ပိုင်းသိအဲဒါပြန်ပညာကပွားများပြီးသိသူကပိုင်းခြားပြီးပြီးတယ်အဲ့ဒီလိုသူပါတယ်ကွာတဲ့ဖြစ်တော့အတူတူပါပဲရှင်းမလားဒါပြန်ဒကာဓမ္မတို့ခင်ဗျားတို့ရှင်းမှုကိုလည်းသိပြတ်မှုကိုလည်းသိတော့ပညာရောဝိညာဉ်ရောရောသိတယ်လို့အောင်လို့ရှင်းမှုကိုလည်းသိအဲ့ဒါဘာလဲသိပါလိမ့်ပညာရောဝိညာဉ်ရောသိပါတယ်ဆိုတော့မမတော်တို့သောတကတက်ဆရာလူသေးတယ်မတော်ပါဘူးရှင်းမှုကိုလည်းသိလိုက်ပြန်မှုကိုလည်းသိလိုက်တယ်ဆိုတော့ဒကာဓမ္မတို့ပညာကလည်းဖြစ်ပြအိဋ္ဌသိတာပါဝိညာဉ်ကလည်းဖြစ်ပြဖြစ်တာကအိဋ္ဌရောက်မလို့ဖြစ်တာပဲပြတာကအိဋ္ဌရောက်သွားတာပဲဒီလိုသိလိုက်ပြန်တော့ဩဒါဖြင့်ပညာဝိညာဉ်นี่ကလို့ရှင်ဖြင့်ရှင်ကုဋ္ဌิกာရေမထူးပါဘူးကွာပေါင်းပြီးသိကြတာပါပဲပွားများသည်နဲ့ပိုင်းခြားသည်ဒါပဲထူးပါတယ်ကွာသဘောကြပွားများသိနေဒါပဲသူတယ်ကွာဆိုတော့ခင်ဗျားတို့ဥပဒနာရှိတဲ့အခါကျတော့ခန္ဓာကိုယ်ထဲမှာဩဒါလေးကဖြစ်ပြီးမှပြတ်သွားတာလေကိုလို့ညာထဲမှာကဝိပန်ချလိုက်လို့ဖြစ်ပြီးမှပြတ်သွားတာကိုဒီလိုသိသွားတော့ဝိညာဉ်ကလည်းသူဖြစ်တာကိုလည်းသူသိတာပဲအင်းပြတ်တာကိုသိတာပဲပညာကတော့ဘယ်လိုသိတော့ဘာဝိတ္တပါ بوا ပြီးတကယ်လားသူကတော့ဖြင့်အင်းဖြစ်ပြမှာတပါဘာမှမရှိဘူးဆိုတော့သူကဖြင့်တရားဓမ္မတို့အပြားအဖြစ်ဘာသာလားသူတင်မဟုတ်ပါဘူးကျန်တာတွေလည်းဒီလိုပါပဲဆိုပြီးသူကအပြားအဖြစ်အကုန်သိပြလိုက်တပည့်ကြဝိညာဉ်ကတော့ဒါလေးတစ်ခုဖွဲ့ပြီပညာကတော့ဒီဟာဓမ္မကဘူးအကုန်ကဆိုပြီးအကုန်သိပါတယ်ဒါရင်ပညာကဘာဝိတ္တပါနဲ့သိပါတယ်ဝိညာဉ်ကပရိညာကိစ္စနဲ့ပြီးပါပါဘုရားရှင်းညအဲ့ဒီအသိကိုနှခါသိရမှာလားလို့ဒကာဓမ္မတွေကသံသယမရှိဘဲနဲ့ဖြစ်ပြက်သိရင်နှခုစလုံးပါလို့သာမှားလားဘုရားဒါတော့ဆိုလို့ရှိရင်ဒကာဓမ္မတို့ခန္ဓာကိုယ်ထဲမှာဖြစ်မှုပြမှုမှာတပါဖြစ်ပြက်ဒုက္ခသစ္စာမှာတပါဘာမှမရှိတော့ဘူးဆိုလို့ရှိရင်ဖြင့်ငါလက်ကိုဆူလို့ရတယ်။မရပါဘူး။ဘယ်မဟုတ်ဘူးလားဒုက္ခပဲ။ငါချေကော။ဘာပါလဲ။အင်းငါခါပဲဆိုရင်ကော။ငါယင်ပဲဆိုရင်။မရပါဘူး။ငါကြောပဲ။မရပါဘူး။အင်းဘာလို့ဖြင့်ဒုက္ခပဲ။ဩကြပြန်ဒီပုံမှာရှိတဲ့ငါတွေအကုန်ပြုတ်တော့ကြောင့်ကြိုးပြီပါဘူးလို့ဖတ်လိုက်ကြမှာ။ပြန်မလား။ကဲဒီနေ့ဒီရင်တော့ကြ။